Minglava, Iso Chenegane Josovare. The Cochino Wimia Family Chanyagaro, General the Android Foma, General Root Posiamlovene, General Base Hangoma Posiamlovene, General there, Google Storm Hobene, General Google Kronga Nevira, the APK Bono, the General Unicode reader one Unicode Peloyare, Unicode Yellow Yare, Software to make a Pijimare. Eragaro general Manic keyboard core Manic keyboard one. The Manic keyboards are young counter. General the recommend page and the Android phone the base hang on my first am Ludi Hupana Koye Android phone Arago general set up low melissa and a better video general with me from my web. Okay, so Robert Mazon in general the Play Store Mavona general Play Store Play Store ma general Play Store general the Play Store one the Play Store same view the Play Store ma general sham to it nine Manic keyboard one about so general shabby one general shachi men the Manic keyboard application to it the general ma the sham to the chahari or share shat to it na met many keyboard shalai the K keyboard polar the general phone so general phone the keyboard general biame begin keyboard phone lo me ala pyo le da sim view begin keyboard ka Unicode to the Android phone ma phone jira lo sim view to cha combat be lo lo yare cha do lo lo me ya bo no ma reading the pay lo me ya jo ji block be lo lo sim view begin keyboard no okay long so the Google Play Store online Play Store lo sham to so the ma shi de Google ပေါ့နော် Google မှာဒီ Google Chrome ပဲဖြစ်ဖြစ်ပြီးလို့ရှိရင်ဒီဟာပဲဖြစ်ဖြစ်ပေါ့နော်နှစ်ခုစလုံးကိုကျွန်တော်တို့သုံးလို့ရတယ် okay ဆိုတော့ကျွန်တော်ပထမဒီမှာGoogle ကိုပါလိုက်မယ် Google ကိုပါပြီးတော့ကျွန်တော်ဒီမှာရိုက်ထည့်လိုက်မယ်စာရိုက်ထည့်လိုက်မယ်စာရိုက်ထည့်လို့ရှိရင်ဒီမှာManic keyboard okay ကျွန်တော်ခုနရိုက်ထားတယ် Manic keyboard ဆို okay Manic keyboard automatically ပေါ်လာတယ်ပေါ့နော်ဆိုတော့ okay Manic keyboard ဒီမှာရှိတယ်ကျွန်တော်တို့Manic keyboard မှာဒီမှာ Manic keyboard မြန်မာ Unicode area ပေါ့နော်ဒီဟာကို founder ကျတော့ Wikipedia ပေါ့နော် Wikipedia ဆိုတော့အလုပ်မလုပ်နိုင်ဘူးပေါ့နော်မလုပ်ဘူးပြီးလို့ရှိရင်လည်း sorry ပြီးလို့ရှိရင်လည်းဒီ Manic နော်မြန်မာ keyboard ဒီ APK ပေါ့နော်အဲ့ဒါကိုလည်းအဆင်မပြေပါဘူးဒီမှာလည်းဒီဟာလည်းမအဆင်ပြေဆိုတော့အဆင်ပြေတဲ့နေရာကတော့ကျွန်တော်ဒီအောက်မှာ Manic keyboard ဒီဟာပဲဖြစ်ပါတယ်เนาะဒါမှမဟုတ်နေဒီဟာပဲဖြစ်ပါတယ် Manic keyboard APK 0.92เนาะ9.2ပဲဖြစ်ပါတယ်အဲ့ဒါကို download ကျွန်တော် download ဆွဲလိုက်ပါ okay click ဒီမှာ click နှိပ်လိုက်ပါနှိပ်ပြီးတော့ဒီလိုမျိုးပေါ်လာမယ်ပေါ့เนาะokay ဒီလိုမျိုးပေါ်လာတယ်ဆိုတော့ Manic keyboard APK ပေါ့နော်ဒါ APK verification pass တို့ဘာလို့ညာလို့ပေါ်လာတယ်ပေါ့နော်အဲ့လိုမျိုးပေါ်လာမယ်ဆိုတော့ဒီ Manic keyboard APK ကိုကျွန်တော်ဒီအောက်မှာရှိတဲ့ download APK ကိုနှိပ်လိုက်ပါနော် APK download နှိပ်လိုက်ပါအရင်ကောင်းတယ် okay ဒီဟာနှိပ်လိုက်အရင်ပေါင်းလို့အဆင်ပြေတယ် keyboard နော် recommendation တွေအရင်ပေးထားကြတယ်နော်အရင်ကောင်းတယ်ဆိုတာကိုလည်းကျွန်တော်လည်းဒီဟာကိုဖုန်းဖို့အတွက်အခုကျင်းနေတဲ့လူတွေကိုrecommend ပေးခြင်းပါတယ်နော် sign တွေကို pause ရမလို့ဘူး root pause ရလည်းမလို့ဘူး okay ပတ်စံကုန်စရာမလိုဘူးပေါ့နော်ဒီ video ကြည့်ပြီးတော့အဖုံးပြမလို့ okay ပြီးလို့ရှိရင်ဒီနေရာမှာကျွန်တော်တို့ start download ကိုနှိပ်လိုက်ပါ start download ကိုနှိပ်လိုက်ပါ start download နှိပ်ပြီးကျွန်တော်နှိပ်လိုက်ပြီနော်နှိပ်ပြီးဒါဟို crossword ကို first check လုပ်တာပေါ့နော်အခုခေတ်မှာ robot ရှိတယ်ဆိုတော့ robot လာပဲဆက်ရုပ်လာမဟုတ်ဘူးနော် crossword ကျွန်တော်နှိပ်ပြလိုက်ပါနော်ဒါ crossword ပေါ့ okay crossword okay ပြီးလို့ရှိရင် verify လုပ်လိုက်ပါ verify okay ကျွန်တော်ဆက်ရုံမဟုတ်ဆိုတော့ repeat ပါပြီပေါ့နော်ဆိုတော့ခွင့်ပြုတယ်ပေါ့ဖွင့်ဖို့အတွက် okay ဆိုတော့ဒီနေရာမှာ download file ကျွန်တော်ကတော့ download လုပ်ထားတယ်နော် download လုပ်ထားတယ်နောက်တစ်ခါပြန်လုပ်ပြမယ် okay download နှိပ်လိုက်ပါဒီမှာ download နှိပ်လိုက်ပါဆိုတော့ okay download ဒီမှာ download လုပ်နေတယ်see ကို download နော် lamcam mcam နဲ့ lamcam လားနော် android ပဲပေါ့နော် okay ဒါ APK iOS လို့ပြောလို့ရတာပေါ့နော်ဆိုတော့ okay ဒီက download ဆွဲနေပြီ okay ခဏစောင့်ပါ
အရင်မြင်တယ် okay ဒီမှာ install လုပ်တွေ့ရမယ်နော်ဒီဟာကိုကျွန်တော်တို့ကinstall ဆိုတာကိုနှိပ်ရပါမယ် okay ဒီဟာမှာကျွန်တော်တို့ install ဆိုတာကိုနှိပ်ရပါမယ် install နော် install ဆိုရင်ဒါပါနဲ့နှိပ်ပလဲပေါ့နော် package installer လားဘာမှနှိပ်စရာမလိုခုနကကျွန်တော် download ဆွဲလိုက်ပြီဆိုတော့ download နေရာမှာပဲရှိမှာပေါ့နော် download နေရာမှာပဲရှိမယ် okay ဆိုတော့ကျွန်တော်တို့ဒီမှာ file manager ပေါ့နော် file manager မှာကျွန်တော်တို့ download လုပ်တဲ့နေရာမှာဒီမှာရှိမှာပေါ့နော် download APK ဆိုတော့ okay APK နဲ့ရင်နော်ကျွန်တော် download ဆွဲတာတစ်ခုတော့ရှိတယ်ဟာ okay တစ်ခုရှိပြီဆိုတော့ဒါဒီ keyboard Manic keyboard ကိုနှိပ်လိုက်ပါနှိပ်ပြီ okay okay နှိပ်လိုက်ရှိရင် default နဲ့ okay Google setting ဆိုတော့ဒါဘာမှလုပ်စရာမလိုဒီမှာရှိနေပြီပေါ့နော်ရှိပြီးတော့ကျွန်တော်ဒီနေရာမှာ Manic keyboard လို့ download ဆွဲပြီပေါ့ download ဆွဲပြီဆိုတော့ဒီနေရာကို click လုပ်လိုက် click လုပ်ပြီးဒီဟာကကျွန်တော်မှာ setting လုပ်ထားပြီးတဲ့အတွက်ကြောင့်ဒီမှာအဆင်ပြေပါပြီ Manic keyboard နော်အဲ့ဒါကိုကျွန်တော်တို့ကပထမဆုံးဘယ်ပါရမလဲဆိုတော့setting ကိုပါရမယ် setting ပါပြီးတော့ဒီနေရာမှာကျွန်တော်တို့ language and input တွေ့လာပြီနော် the language and input language and input ကိုကျွန်တော်ကနှိပ်ရပါမယ်เนาะဒီနေရာမှာနှိပ်ရပါမယ်ဒီဟာကိုနှိပ်ပြီးတော့okay ဒီနေရာမှာ character encoding ဆိုတော့ Unicode ဖြစ်နေတယ်เนาะကျွန်တော်မှာ Unicode ပြီးတော့ default method English Manic keyboard เนาะကျွန်တော် Manic keyboard လောက်ထားတယ်ဒီမှာဒီဟာမှာဒီလိုမျိုးလောက်လိုက်ရင် touch pad လို့ပေါ်ပါတယ်เนาะဆိုတော့ဒီလိုမျိုးလောက်လိုက်ရင်okay အခုနတွေ့လာပြီเนาะဒီလိုမျိုးလောက်လိုက်လဲဆိုတာကျွန်တော် keyboard မရှိဘူးเนาะ Manic keyboard မလုပ်ပေးဘူးဒီလိုမျိုးလောက်လိုက်ရင် application ကဖုန်းမလားမဖုန်းမလား okay နှိပ်လိုက်ပါနှိပ်ပြီးတော့ဒီမှာကျွန်တော်အကုန်လုံးပြောင်းသွားမြင်လားဒီမှာလေเนาะဒီမှာကျွန်တော်မှာဒီမှာ version တွေပြောင်းသွားပြီเนาะဒီမှာ Manic keyboard mode ဆိုတော့ဒီဟာကိုကျွန်တော်ကပြောင်းရတော့မယ်เนาะ okay ဒါကျွန်တော်ပြောင်းရတော့မယ်ဆိုတော့ကျွန်တော်ပြောင်းပြမယ်ခုန okay ပြီးလို့ရှိရင်ဒီနေရာမှာကျွန်တော် Unicode okay Unicode ဖြစ်နေတယ်เนาะ Zoji မဟုတ်တော့ဘူး Unicode ဖြစ်သွားပြီ Zoji ဆို Zoji ဖြစ်သွားမယ် Unicode ဆို Unicode ဖြစ်သွားမယ်เนาะ okay ဒါကြောင့်ဒီနေရာမှာဒီလောက်ပါပဲနောက်တစ်ခုဘယ်မှာပါရမလဲဆိုတော့ကျွန်တော်တို့ကအခုဆိုပါဆို type တစ်ခုပေါ့နော် type တစ်ခုရိုက်တော့မယ်ကိုယ် keyboard မှာ okay ဒီမှာ keyboard ရိုက်လိုက်တော့နော်ဒီမှာတစ်ခု keyboard ရိုက်လိုက်ရင်ကျွန်တော်ဒီမှာ keyboard တက်လာ okay keyboard အမျိုးမျိုးဖြစ်နေတယ်ဆိုတော့အဲ့ဒါကိုဘယ်လိုလုပ်မလဲကျွန်တော်အဆင်မပြေဘူးเนาะဒီမှာပါလိုက်ရင်ဒီမှာနှိပ်ကြည့်လိုက်လို့ရှိရင်ဒီမှာEnglish လို့ပါတော့ဗောနော် English လို့ဒီမှာ okay မြန်မာအဆင်မပြေတော့ဘူးเนาะအဆင်မပြေတော့အဲ့ဒါကိုဘယ်ကိုပါရမလဲနောက်တစ်ခါကျွန်တော်ဒီ keyboard ကိုပြင်ပါရမယ်ပါပြီးတော့ဒီနေရာမြန်လာအဲ့လိုမျိုးနေလေးပေါ်နေတယ်เนาะ setup လုပ်ပါပြောတာဖုန်းမှာ setup လုပ်ပါเนาะ setup လုပ်မယ် okay လုပ်ပါမယ်ဒါဆိုရင်ဒီဟာကို click လုပ်လိုက်ပါเนาะဒီ Manic keyboard ရဲ့ဟာကိုကျွန်တော်က setup လုပ်လိုက်ပါเนาะ setup နေရာမှာဒီနေရာကိုနှိပ်လိုက်ပါ okay ဒီနေရာနှိပ်ရင်ကျွန်တော်ကဒီလိုမျိုး automatic ပေါ်လာတယ်ဘာမှမနှိပ်စရာမလိုတစ်ခါပဲနှိပ်တယ်နှိပ်ပြီးတော့ switch active keyboard ကိုနှိပ်လိုက်ပါနှိပ်ပြီးတော့ဒီနေရာမှာ touch pad ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်ကဘယ်ကိုပြောင်းရမလဲ English ဒီဘေးမှာဒီအောက်မှာရှိတဲ့ကျွန်တော်ဒီမှာ okay ဒီဟာ sorry okay ဒီဟာနှိပ်လိုက်တယ်เนาะနှိပ်လိုက်တော့ဒီဟာကိုနှိပ်လိုက် okay အဲ့ဒါဖြစ်နေကြမပြတော့ဘူးเนาะဒီဟာကိုနှိပ်လိုက်ပါနှိပ်ပြီးတော့ okay ဒါစင်ပြပြပဲ okay ဆိုတော့ဒါက DONE done ပြီးသွားပါပြီเนาะ okay ဆိုတော့ဒီဗီဒီယိုကိုကြည့်ပြီးတော့ဒီဗီဒီယိုက Unicode ဘယ်လိုကျွန်တော် Android phone မှာ APK နဲ့เนาะ download ဆွဲပြီးတော့ဘယ်လိုဖုန်းမလဲဆိုတာကိုကျွန်တော်ပြဖတ်တာပဲဖြစ်ပဲဆိုတော့ဒီဗီဒီယိုကနေပြီးတော့ဒီအထောက်အကူဖြစ်မယ်လို့လည်းမျှော်လင့်ပါတယ်တကယ်လို့တစုံတရာမေ့စရာရှိလို့ရှိရင်လည်းcomment မှာလာပြီးတော့မေးလို့ရပါတယ်လို့သတင်းပြောချင်ပါတယ်okay ကျွန်တော်ဒီနေရာမှာ Unicode အဆင်ပြေပါပြီเนาะနေ okay နေကောင်းလားเนาะဒါကြောင့် Unicode လုံးဝဆိုင်ကိုပောက်စရာမလိုဘူး root ဖောက်စရာလည်းမလိုဘူးဒီနေရာဒီခုမှာပဲကျွန်တော် Manic keyboard ကို download ဆွဲလိုက်ရတဲ့အဆင်ပြေသွားမယ်เนาะ okay အားလုံးပဲအချိန်ပေးပြီးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒါဆိုတော့နောက်တစ်ခါတွေ့ကြမယ် bye bye